ถ้าผู้ใหญ่เอาเมียมาซีลูกเนาะค่ะดิฉันก็ดูปัญญามาเลยซุปเปอร์ดาวเวนเนี่ยอะลูกบ่ไทดาวเวนเนี่ยมีตะมีเดียวဖြစ်ပါซีลูกเนาะอะแล้วโหဖြစ်ชินนายเลยဖြစ်ပါซีลูกဖြစ်ชินเนี่ยตัวเนี่ยบ่เนาะสึกแท้ชื่ออ่ะบ่ม่วนเปาะตัดเดไม่จ่ายไม่จ่ายกูอ๋อหาไอเทมเนี่ยบ่ดิแม่มาซะให้ยนต์ไล่ตาซะยนต์ไล่ตาบ่เนาะเออบ่มုံးเนบ่บ่เปาะบ่มုံးเนสวยสกาเนี่ยนุญญ์ออกมาซิตัวอ่ะบ่ตัวแคมเราชิจาญิงบ่อะเปิมาซะตัดเดตะลูกนี่ชิจาลูกนี่ลูกมาโดโตซะตัวอุ่นอ่ะสกาบ่เนาะဟုတ်ငါပါရှင်ခုကပေါ့နော်ဒါမောင်ရဲ့လည်းအခြေဆုံးတငယ်ချင်းလိုလည်းဖြစ်နေရပါဘောပြီးတော့ဒါဆိုလို့ရှိရင်မောင်ကူညီရအများကြီးပဲဟောကြအပေါင်းတင်လည်းအများကြီးမရှိဘူးပေါ့နော်ပြီးတော့သူအဲ့လိုမျိုးပေါ့မောင်ဆက်ဆိုင်ရအဲ့လိုဟိုအလုပ်တရားစာချိတ်ပေးရတယ်လည်းရှိရဲအဲ့မောင်စိတ်ညစ်နေလို့ရှိရင်ပေါ့နော်အဲ့လိုတမောင်အသေးကွေးနေရအစကိုကအဲ့လိုပေါ့အလုပ်လုပ်နေတဲ့ခါကျလို့ရှိရင်အသေးကွေးနေအောင်မေ့ကိုကမေ့တော့မမေ့မောင်စင်ပြေရဲ့လားအဲ့လိုပေါ့နော်ကိုကဒါဘယ်လိုပြောရမလဲမောင်ရဲ့အမားတယောက်ရရတယ်လို့ပေါ့နော်ညီမတယောက်ရတယ်တငယ်ချင်းတယောက်ရတယ်လို့ပေါ့နော်အခုဒါဖူးကလည်းမွေးနေ့ဟိုလိုမျိုးဘာတွေဘိုင်မှာလောက်တာလဲမဟုတ်တယ်မှာလောက်တာလဲမဟုတ်အိမ်မှာလောက်တာပေါ့နော်အဲ့လိုဆိုတုံတောင်မှာလူရောတိတ်မတူဘိမောင်ဆိုတော့တော့အမမတော်ဘူးပေါ့နော်ဒါပေမဲ့ဒါဖူးအရင်ချစ်လို့လာတာပေါ့ဟုတ်ဒါဖူးအများကြီးအောင်မြင်ပါစေလို့နော်ဒါဒီထက်မကလူပညာမှာလဲစူပါတန်းဝင်နဲ့အဲ့လိုပေါ့ထိတ်တန်းဝင်နဲ့မင်းသမီးတယောက်ဖြစ်ပါစေလို့နော်အဲ့တော့ဟိုဖြစ်ချင်နိုင်လည်းဖြစ်ပါစေလို့ဖြစ်ချင်တဲ့သူနဲ့ပေါ့နော်အမှန်တမ်းပြောမြင်မလို့ပေါ့နော်လာမယ်လို့တော့မမျောလင့်ထားပါဘူးဘာလို့လဲဆိုတော့အကုန်လုံးကအလုပ်တွေရှိကြတယ်ပြီးတော့ဒီအလူကြတော့လဲစူးစာလူဆိုတော့ဟိုနည်းနည်းလေးအကွန်ခန်းထဲမှာလုပ်တဲ့အလူမျိုးလည်းမဟုတ်ဘူးချွေးတွေတန်နေနဲ့ပူရဲပူမီးရလဲပြတ်တဲ့ခါကြတော့လေအော်သူလာလဲလာပေါ့နော်မလာလဲဖူကစိတ်ဘသူ့မှာစိတ်မစိုးဘာလို့လဲဆိုတော့ဒါကဟိုကုသူအရေးဆက်ပေါ့ရေးဆက်ရှိလို့သူရောက်လာမှာပဲဆိုတော့ဒါမဲ့သူကရောက်လာတယ်အဲအမှန်တမ်းပြောရင်နီးတော့နီးပေမဲ့လဲဟိုသူလဲသူ့လုံနဲ့သူရှိလိမ့်မယ်ဖိတ်တော့ဖိတ်လိုက်တယ်ရောက်လာတော့လဲဝမ်းသာတယ်ဟိုကို့တကယ်ဟိုတကယ်ချစ်တယ်ပေါ့ကို့တကယ်လဲဟိုလိုပေါ့တမိုးထားပြီးလာပြီးရတော့လေကျေးဇူးတင်ပါတယ်ဟုတ်တန်ငင်းနဲ့မသိခင်เนี่ยမားကြီးဘီမီမောင်เนี่ยကြတော့လေအဲ့လိုအမြဲဆုံးဖြစ်တယ်ပေါ့เนาะအမကလည်းတော်တော်လက်လက်နဲ့ပြီးတော့အမတို့ရဲ့မိသားစုဘဝအရန်ချစ်တယ်အမကဆိုရင်လည်းအရန်ဥဆောင်ပြီးသူ့ရဲ့ညီမအမအကုန်မိသားစုအမေဖေအစာတန်ငင်းအစာပေါ့เนาะအကုန်လုံးကမိသားစုအရန်အားရဲ့အရန်အားကြတဲ့မိသားစုတွေပေါ့เนาะသူတို့ family တွေကဘယ်လိုပဲဖြစ်ဖြစ်အပြင်ကဘယ်လောက်ပဲတိုက်ခိုက်မှုတွေလာဘယ်လောက်ပဲဟိုထိုးနှက်မှုတွေလာမိသားစုကအားလုံးကယဉ်အရှိအနေကာကွယ်ပြီးတော့စောက်ရှောက်တဲ့မိသားစုမျိုးပေါ့မြင်ရခဲ့တယ်လीเนาะဒီလိုမျိုးကပတ်စံရှိတိုင်းလည်းချစ်ချစ်ခင်ဆိုတာရှိကြတာမဟုတ်ဘူးလीเนาะအဲ့မဲ့တန်စင်တို့မိသားစုလေးချင်းမအရန်အားကြရဖူးရဲ့ဖီမီယာအဲ့လိုမျိုးမိသားစုလိုချင်ခဲ့တာဒါပေမဲ့ဖူးကအမြဲတမ်းအဖေမရှိပဲနေခဲ့ရတဲ့တန်စင်အဖေဆိုလည်းအရန်ပသမီတစ်ခုဖြစ်ပြီးဆိုအရှိအနေရေမောင်ကာဝယ်တော့အမြဲတမ်းပြန်တော့မိသားချင်းမှာပေါ်လေးပေါ်တာမရှိပဲမဲ့ပြဿနာတက်ပြီးတစ်ခုခုပြဿနာဖြေရှင်းပြီးဆိုအဖေကသမီးလက်ကိုဆွဲပြီးရေဆိုင်တဲ့အဖေမျိုးပေါ့နော်အဲ့ဒါမှသူတို့မိသားစုအားကြတန်စင်မှာသူ့နေရာမှာကိုဖြစ်ချင်နေရတယ်ပေါ့နော်တန်စင်ကလည်းပြီးတော့ဟိုတက်တက်လက်လက်နဲ့လူလူရောပဲသူနဲ့ခုနဲ့ဆိုအရန်ရုပ်ရှင်ကားတွေပဲတွေ့ရိုက်ခဲ့ဘူးတာမရှိခဲ့ပါဘူးတရားရှိဘူးလေတမအောင်ဆုံးဆုံးတော့လေအဲ့ကစပယ်ကမှလည်းတည်းဒီမှာအောင်ဆုံးမလဲမြိုင်မှာအော်မလဲအဲ့တော့လည်းစကားမပြောဖြစ်ဘူးလीနော်စကားမပြောဖြစ်ဘူးဒါပေမဲ့နှဲ့ကူနေကအရန်ကြီးနဲ့သူ့ဆိုစိတ်ထဲအောင်ချက်တာအဲ့လို तू တခုခုဖြစ်နေပြီဆိုလဲလीကိုကအလုပ်တွေနေဆိုအလုပ်ရှုပ်နေလဲလीအော် तू အစဉ်ပြေရလား तू ဘလို့ခံစားနေရလဲပေါ့နော်ကိုချင်းစားတဲ့စိတ်ကသူ့မှာဟိုအရန်ဘလို့ဖြစ်လဲကိုကကြတော့လीအရန်ညီမလိုချင်တဲ့ तू တယောက်ဖြစ်တဲ့ခါကျတယောက်ထဲသမားဆိုတော့လीအဲ့လိုတငယ်ချင်းထက်ပေါ့ညီမလိုတယောက်ခုတယောက်ရင်ဖွင့်နေဖူးပြဿနာဖြစ်လဲသူရင်ဖွင့်မှာပဲသူခုရဲ့အချင်းကကြတော့အရန်ဟိုနှုတ်လုံးပဲဂီးဆိုင်တက်တယ်တယောက်ရဲ့ပြဿနာကိုညီမကိုလာပြောလဲညီမရင်ထဲမှာပဲထားတယ်ဘယ်သူမှပြန်သွားလို့မရှိဘူးဘာဖြစ်လဲဆိုတော့ဒါစီးပေါ့နော်စီးဆိုတော့ကိုယ်စကားကိုလည်းသူများကိုပြောရင်မကြိုက်တော့အဲတန်စင်ဆိုလဲသူ့ကိုအေးအေးဆေးဆေးနေတယ်ပြီးတော့စိတ်ထဲရှိရဘုံဘုံပြောတတ်တယ်မကြိုက်ရင်မကြိုက်ဘူးဟိုဟာအိုက်တင်နဲ့ပေါ့ဒီမိမဆိုဟဲ့ယွန်လိုက်တာဆိုယွန်လိုက်တာပေါ့နော်အဲပြောအမ်မုန်းတယ်တော့မပြောတော့မုန်းတဲ့ဆိုတဲ့စကားနဲ့နူးညံ့သွားတယ်ဟဲ့ယွန်းတယ်ဆိုယွန်းတယ်ပေါက်လိုက်ရတယ်ပေါ့နော်ညံ့ပေါက်လာများဖူးကလည်းအပေါ်ကတော့မျက်နှာလေးမှာချိုးပြီးရင်ထဲကပုတ်နေတဲ့လူနဲ့တိတ်မပအောင်ပုတ်မင်းလေးနဲ့အာဒါပုတ်မင်းရှိတဲ့လူမှာရွေးပေါက်နာများအဲ့တော့သူ့ဆိုလည်းအဲ့လိုပဲခင်းနေဆိုတော့အဲ live ကိုစိတ်တက်လေးပြီးတော့တူလို့ပေါ့နော်ဟုတ်အဲ तू ကမဟုတ် तू ကကင်မရာရှေ့ချာညင်ပါအပြင်မှာဆိုတွတ်တယ်ဒါလူတွေရှေ့ချာလူတွေလူမတော်တော့ဆိုတော့သူကအဲ့စကားပေါ့နော်အဒါတော်တော်လေးဟွာဖြစ်လာတာအရင်ကဆိုလို့ဆိုရတော့ဆိုရကင်မရာရှေ့ချာစကားမပြောတတ်တော့ဘူးညင်ဟွာသူ့ရှက်ပြီးတော့လေမတက်အမဘီလိုနေနေရမှာမသိဘူးမိုင်းမှာကြောက်တတ်တာအပြင်မှာတတ်တာ तू ကသူ့တော့ညီမတော့ live မမီသူအဲ့လိုရှင်တာ तू ကအဲ့လိုမဟုတ်သူကကြအေးရဲ့အေးရဲ့ဆိုတော့ငင်းငင်းလေးဒါပေမဲ့အပြစ်မှာစကားပြောမှသာတယောက်တယောက်တော်တော်လက်လက်ရှိရဟိုရုပ်ရှင်တွေပါရိုက်တဲ့ခါမျိုးဆိုအေးစဲမဲ့သူကအဲ့လိုမမီရဲ့